အလွတ်တန်းသတင်းတောက်ကိုပါကြီးတေဆုံးမှုနဲ့ပတ်သက်ပြီးမွန်ပြည်နယ်ကြိုင်မရောမြို့နယ်တရားရုံးမှာမျက်မြင်သက်သေနဲ့ကြားခဲ့ရတဲ့သက်သေတွေကိုမေလ25ရက်နေ့ကစစ်ဆေးခဲ့ပါတယ်။ဥကျော်စိုးသတင်းပေးပို့ထားတာပါရှင်။လွတ်တန်တဲ့နောက်ကိုပါကြီးဖန်စီခံရစဉ်ကမျက်မြင်သက်သေတွေနဲ့ကြားခဲ့ရသူတွေလို့သက်သေရှင်မှာပြတ်ဆိုထားတဲ့ရက်ကြီးအုပ်ချုပ်ရေးမှူးနှစ်ယောက်အရက်သားတယောက်နဲ့ပြည်သူစစ်တပ်ပါဝင်သက်သေလေးယောက်ကိုကြက်မျိုးမျိုးနဲ့တရားရုံးမှာမေလ25ရက်နေ့ကအမှုစစ်ဆေးခဲ့တာပါ။ပြည်သူစစ်တယောက်အဲ့ဒါကိုဆက်ရှိလိုက်တယ်ပေါ့။သူကလူလူချက်ကတော့သူတို့ဒီစတင်တွေးရှိပြီးတော့စအဆုံးဒီကဏ္ဍတွေတက်လာတဲ့သူတို့စောင့်ကြည့်တဲ့အနေပြီးတော့နောက်ဆုံးချစ်ကြိုးပြီးတော့တွေ့ခဲ့တဲ့ဒီဆိုဆိုအဲ့ဒီကိုပါကြီးကကိုအောင်နိုင်ကိုစတက်ကခေါ်ယူမသွားခင်ချင်းဆက်ရှိတဲ့ရှိရင်သူမျိုးတွေ့ခဲ့ရတဲ့လူပေါ့ကာနာကတက်လာတဲ့အထိအဲ့လူဆက်ရှိခဲ့တာဧပြီ10ရက်နေ့ကနေမေလ25ရက်နေ့ထိကိုပါကြီးသေဆုံးမှုနဲ့ပတ်သက်ပြီးကိုပါကြီးရဲ့ဇနီးဒေါ်သန္တာအပါဝင်ရက်ကြီးအုပ်ချုပ်ရေးမှူးတွေရက်တပ်ဖွဲ့ဝင်တွေနဲ့ပြည်သူ့စစ်တွေပါဝင်အမှုယုံချိန်၅ကြိမ်ဆက်ဆီခဲ့ပြီးဖြစ်ပါတယ်မြင့်မြင့်သက်သေတွေနဲ့ကြားခဲ့ရတဲ့သူတွေကိုဆက်ဆီရမှာကြက်မျိုးမျိုးကဏ္ဍလန်းကနေလာနောက်ဆုံးမြို့ရင်ကဆက်လံဝါရောက်ကိုပါကြီးဖမ်းဆီးခံရတဲ့အခြေအနေတွေကိုသာဆက်ဆီနေတာဖြစ်ပြီးအဲ့ဒီကမှတစ်ဆက်တက်ရင်ထန်လွှဲပြောင်းလိုက်တဲ့အခြေအနေကိုတော့အခုချိန်ထိမဆက်ဆီနိုင်သေးပါဘူးတော်တဲ့အချိန်မှာသူချက်ချက်ထွက်လာတာကတော့တောင်းပါတယ်ပြောတယ်ကိုအောင်မင်းနိုင်ကိုပူပြီးရသူကစာရပါတည်နေစရာတက်တည်ထွက်သွားတယ်သူကနေပြောမှာရုပ်စာကိုစာပြီးတော့နေစိတ်ကနေရေးစုပြီးတက်လာတော့မသိငါလို့အဲ့ဒါရေးအကြောင်းကြရင်အဲ့ဒီကနေမှာကသူစိတ်ကြောင်းဘုံဆက်တွဲပြီးနေလို့ရှိတယ်အဲ့တော့ဒီညမှာပြဿနာကမြို့ပြအုပ်ချုပ်ရေးရှိနေတဲ့ညမှာဖမ်းပြီးတော့ရေးရစစ်ကြောင်းကိုတွဲတယ်ဆိုတော့ဒါလူပီချိုးပေါက်တာဒီမှုကိုကြက်မျိုးမျိုးမှရက်စကန်မှုကတယ်လို့လုပ်ပြီးဓမ္မတာအတိုင်းသိဆုံးတာဟောမဟောဆစ်ဆေဖို့တင်မှုတိခင်းနေနဲ့အမှုဖွဲ့ဆစ်ဆေရမှာသက်သေ30ကျော်ကိုဆစ်ဆေသွားမှာဖြစ်ပြီးအဲ့ဒီထက်မှာတက်မတော်သားသက်သေ12ယောက်လည်းပါဝင်ပါတယ်နောက်နံပါတ်6ကျင်းမြောင်ယုံချင်းကိုတော့ဇွန်လ1ရက်နေ့မှာထပ်မံဆစ်ဆေသွားမှာဖြစ်ပါတယ်ကိုပါကြီးမှုနဲ့ပတ်သက်ပြီးအဆောက်စစ်တွေဖြစ်တဲ့ဒုတက်ချက်နဲ့တပ်သားတွေကိုတပ်မတော်ဥပဒေနဲ့စစ်တရားရုံးကဆစ်ဆေးပြီးတရားသေးလွှတ်ဖို့အမိန့်ချလိုက်တယ်လို့မြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်ကမေလ10ရက်နေ့ကသတင်းထုတ်ပြန်ထားပါတယ်။အခုလိုစစ်ဘက်တရားရုံးကဆစ်ဆေးချက်တွေကြောင့်လက်ရှိဆစ်ဆေးနေတဲ့ရပ်ဘက်တရားရုံးရဲ့မှုခင်ကိစ္စတွေကိုပါတက်ရောက်လာနိုင်တဲ့အတွက်စစ်ဘက်ဆုံးဖြတ်ချက်ကိုတည်မပြုဖို့တပ်မတော်ကာကွယ်ရေးဦးစီးချုပ်ပါဝင်နိုင်ငံတော်သမ္မတနဲ့လူ့ခွင့်ရေးဆိုင်ရာကော်မတီတွေကိုကိုပါကြီးရဲ့ဇနီးကမေလ22ရက်နေ့ရက်စွဲနဲ့တင်ပြတောင်းဆိုထားပါတယ်။ဝေယောက်စစ်ချက်မှာဒီတက်ချက်တယောက်နဲ့တက်သားတယောက်ကထွက်ချက်ဒီမမှန်လို့ထပ်ပြီးတော့နှစ်ကြိမ်လောက်ထပ်ပြီးထွက်ဆူခိုင်းလာတာဒါတောင်မှတနက်ထန်ရအောင်အတိအကျပြန်မထွက်ဆူနိုင်ဘူးထွက်ဆူချက်ကြီးရှိနေတယ်ဒီဟာကိုတွေ့ရတဲ့အခါမှာဘာဖြစ်လို့ဒီလိုလိုက်တာလဲဆိုတော့ကျွန်တော်တို့စဉ်းစားကြတယ်အလို့တန်တဲ့နောက်ကိုပါကြီးဟာစက်တင်ဘာ28ရက်နေ့ကမော်ပြည်နယ်ကြက်မြုံမြို့နယ်မှာအစိုးရတပ်နဲ့ DGPA လက်နက်ကင်တပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားစဉ်မှာကြက်မြုံမြို့ပေါ်မှာပဲရဲတပ်ဖွဲ့ရဲ့ဖမ်းဆီးတာကိုခံရပြီးအဲ့ဒီကမှတစ်ဆင့်တပ်ပန်းဆိုင်ရာကိုလွှတ်ပြောင်းပေးခံရတာပါစစ်ဖက်ထံလွှတ်ပြောင်းခံရပြီးနောက်မှာတော့အလို့တန်တဲ့တော့ကိုပါကြီးသေဆုံးသွားခဲ့ရပါတယ်။သူသေဆုံးပြီးနောက်မှာတော့မြန်မာနိုင်ငံအတွင်းကမီဒီယာဖွဲ့စည်းတွေအရက်ဖက်ဖွဲ့စည်းတွေနဲ့နိုင်ငံရေးလှုပ်ရှားသူတွေကအမှုမှန်ပေါ်ပေါက်ဖို့ဆန္ဒပြတောင်းဆိုခဲ့ပါတယ်။ကျွန်တော်ကျော်စိုးပါခင်ဗျာ။